တတ္တထာနာခொနည်းခொနလီဆက်နေပြီးတဲ့နောက်မှာဘောဓိပင်အောက်မှာလေငါရေပေါင်း50ပြည့်တဲ့နေ့ဘောဓိမြတ်စွာဘုရားဘောဓိပင်အောက်မှာဆက်နေတဲ့အခါမှာမဏ္ဍမင်းကတစ်ချိန်လုံးတသန္တရာတစ်ချောင်းလုံးမြတ်စွာဘုရားဘုရားမဖြစ်အောင်အမျိုးမျိုးနှောက်ချက်ဖြည့်ဆည်းတော်လည်းပဲမရခဲ့ဘူး။တော့ဘုရားဖြစ်ချိန်မှလည်းပဲစေတီဘုရားဘုံမြောင်များစွာနဲ့တိုက်ခိုက်လည်းပဲလက်လျှော့အရှုံးပေးရနောက်ဆုံးအဖေရားဖြစ်ပြီးတဲ့နောက်မှာတော့သူကအတနာသွားခံတဲ့သဘောမျိုးနဲ့အရှင်ဘုရားအရှင်ဘုရားရဲ့ကြီးဝဲချက်အတိုင်းဖေရားဖြစ်ပြီးပဲရှင်ဘုရားအေးစီစီပြိဋိဘံစံဖို့အချိန်တန်ပါပြီလို့မန္တမင်းကလျှောက်ထားတယ်။အဲ့တော့မန္တမင်းကလျှောက်ထားတော့ဘုရားရှင်ကဟဲ့မန္တငါဘုရားဖြစ်တာတော့မှန်တယ်ငါဘုရားဟာသရဝဝိနည်းအားလုံးတို့အတွက်ဖျားဖြစ်လာတာဖြစ်နေခြင်းကြောင့်ငါဘုရားနဲ့တကွငါဘုရားရဲ့တပည့်ပရိသတ်၄မျိုးစုံစုံငြိငြိသာသနာပြုစွန့်နိုင်တဲ့အရေးချင်းမပြည့်စုံမချင်းပရိနိဗ္ဗာန်မဆန်သေးဘူးလို့ဒီလိုမိတ်ကြတဲ့မြတ်စွာဘုရားရဲ့ပရိသတ်၄မျိုးဆိုတာသာသနာကောင်းဆောင်ဖြစ်တဲ့အမျိုးသားယဟန်တော်တွေအမျိုးသမီးယဟန်တော်တွေသာသနာတော်ကိုအပိကြတဲ့တရားတွေတရားဓမ္မတွေဆိုတဲ့ပရိသတ်၄ပါးစုံစုံငြိမ်းငြိမ်းသာသနာအန္တရာယ်အရေးချင်းပြည့်ပြည့်ဝဝစုံစုံငြိမ်းငြိမ်းသာသနာမပြုတ်နိုင်မချင်းငါပြိဋိဘမဆန်သေးဘူးလို့မိန့်ကြားလိုက်ဒါဝကြည်တော်အဖြစ်သာသနာပြုတ်ရမှာတူကောင်းတယောက်ကောင်းနဲ့သာသနာပြုတ်လို့ရပါမလားဘုရားရှင်ကအေယံတောင်လူပေါင်းဖြစ်တဲ့အမျိုးသားယဟန်တော်တွေအမျိုးသမီးယဟန်တော်တွေအေယံတီတောင်လူပေါင်းမှနေပြီးတော့သာသနာတော်ကိုအပိကြမဲ့တခါလေကမတိဆိုတဲ့ဒီပရိသတ်၄ပါးစုံစုံငြိငြိဖြင့်ပရိသာသနာပြုလာခြင်းကြောင့်ယခုသာသနာ2500တိုင်အောင်2500ကျော်တိုင်အောင်တို့ဘုဒ္ဓသာသနာတော်ကြီးရတည်ရှိမလာဘူးလားအဲ့တော့အရာမှအရာရာမှအခြေခံကောင်းဖို့အရေးမကြီးဘူးလားအခြေခံကောင်းမှုဆိုတော့အခြေခံကနှစ်ချောင်းတော့လည်းရှိနိုင်တယ်သုံးချောင်းတော့လည်းရှိနိုင်တယ်လေးချောင်းတော့လည်းမရှိနိုင်ဘူးလားလေးချောင်းနဲ့များတာလည်းပဲရှိနိုင်ပါတယ်ဒါပေမဲ့အများဆုံးအဓိကအသုံးများတဲ့အခြေခံကောင်းကောင်းကလေးချောင်းတော့ဒိုးရှိတွေမှာရှိနေတဲ့ဇပွဲတွေကလထိုင်နေရလေးချောင်းတော့မရှိဘူးလားအဲ့လေးချောင်းတော့ဟာကိုလက်ရှိကားဒီယထာဒီမှာလည်းပဲလေးချောင်းတော့နဲ့ခိုင်ငယ်မမယက်တည်ခြင်းကြောင့်လိုအပ်တဲ့ခရီးလင်းလင်းမြန်မြန်လွယ်လွယ်ကူကူခိုင်ငယ်မမထိထိရောက်ရောက်မရောက်နိုင်ဘူးလားအဲ့တော့သာသနာတော်ရဲ့တောက်တိုင်း၄ခုဖြစ်တဲ့အခြေခံ၄ခုဖြစ်တဲ့ယဟန်တော်မြို့သားယဟန်တော်တွေဒါတွေကအတူပြောစရာမလိုဘူးယခုဆရာတော်သံဃာတော်တွေအမျိုးသမီးယဟန်တော်တွေကတော့အကြောင်းအလျော်စွာသာသနာတော်တထောင်ပဝန်းကျင်မှာအကြောင်းအလျော့စွာဘိက္ခုနီသာသနာအဆက်ပြတ်သွားခြင်းကြောင့်ဒီအဆက်ကိုအရှိန်မြုံမြင့်တဲ့မြတ်မရှေးရှေးဆရာတော်သံဃာတော်များရှေးပညာရှင်များကသာသနာຫນွယ်ဝင်ဘိက္ခုနီသာသနာຫນွယ်ဝင်သီလရှင်များကိုမြန်မာနိုင်ငံမှာမတည်ထောင်ခဲ့ဘူးလားသီလရှင်တွေဟာအမျိုးသမီးယဟန်တော်တွေရဲ့ကိုယ်စားလို့ပြောလို့မရဘူးလားသာသနာဝင်သာသနာຫນွယ်ဝင်ဘိက္ခုနီသာသနာຫນွယ်ဝင်နေဒါကြောင့်မလို့ယနေ့မြန်မာနိုင်ငံရဲ့ဗုဒ္ဓသာသနာဟာကဘာတိအောင်ပြန့်ကျယ်တယ်လို့ပြောလို့မရဘူးလားတို့ဘာသာတွေထဲမှာကဘာမှာရှိတဲ့အစအဆုံးပေါ်တဲ့ဟိန္ဒူဘာသာနောက်ထပ်ဗုဒ္ဓဘာသာသူ့နောက်မှာပေါ်လာတဲ့ခရီးယန်ဘာသာနောက်အစ္စလမ်ဘာသာစသဖြင့်ဒီလိုဘာသာအမျိုးမျိုးတွေထဲမှာဒန်းတူအခွင့်ရေးအမျိုးသမီးအမျိုးသားဒန်းတူအခွင့်ရေးအပေးဆုံးသာသနာဟာဗုဒ္ဓသာသနာ